ดียสุดท้ายตาคุยมาเมื่อไงมึงก็เนี่ยล่ะคลายทายพลอยไอ้เนื้อซื้อสติลันดอลลาร์เพื่อยานะไอ้พ่อว่าใช่ดูร้านซื้อบ้านดีปะพลอยโชอสักไลน์ละพานอบุมาวิดาล่ะอะคู่เนาะအနောက်ဘုတ်ကင်လို့တခုခုကိုလောက်ရမယ်ရဲ့တခုခုကိုလောက်ရအောင်မယ်ဆိုတဲ့စကားပြောတွေကိုဝေမျှပေးသွားမယ်နော်တခုခုကိုလောက်ရမယ်ဆိုရင်ကပမာတခုခုကိုလောက်ရအောင်မယ်ဆိုရင်ကပမာရိတ်နော်အဲ့လိုမျိုးပြောမယ်ကဲအဲ့ဒါဆိုအခုဥပမာလေးကိုကြည့်မယ်နံပါတ်1ငါမနဲ့ပြန်အလောက်သွားရမယ်ဆိုရင်နော်အနောက်ဘုတ်ကင်လို့ကကိုမှုဆိုင်နီကိုမှုဆိုင်နီဆိုတာကမနဲ့ပြန်ယကပလေကပ္ပာတခုခုကိုလှုပ်ရမယ်တခုခုကိုလှုပ်ရအောင်မယ်ဆိုတဲ့စကားပြောမှာကပ္ပာကအဓိကကျပါတယ်ယကပ္ပာလေးစမယကပ္ပာလေးစမเนาะယကလေးဆိုရင်ကျမသွားမယ်ယကပ္ပာလေးဆိုရင်ကျမသွားရမယ်သွားကိုသွားရမယ်စမအလုတ်ကိုယကပ္ပာလေးစမကျမအလုတ်ကိုသွားရမယ်ကိုမှုဆိုင်နီယကပ္ပာလေးစမမနေ့ပြန်ကျမအလုတ်သွားရမယ်အဲ့ဒီကမှတစင်ငါမနေ့ပြန်အလုတ်သွားရအောင်မယ်လို့ပြောချင်ရင်တော့ကိုမှုဆိုင်နီယကပ္ပာလေးစမတဲ့နော်ကိုမှုဆိုင်နီယကပ္ပာလေးစမတဲ့ငါမနေ့ပြန်အလုတ်သွားရအောင်မယ်ကဲနဘာနေကိုကြည့်မယ်เนาะမင်းအခန်းကိုမင်းတန့်ရှင်းရေလောက်ရမယ်တန့်ရှင်းရေလောက်တာကိုအနောက်ပေါ်ကင်လို့ကမားဆိုင်မားဖြီမားဆိုင်မားဖြီဒီမှာကပါလဲမင်းရဲ့အခန်းဆိုတော့နှစ်တုတ်တဥကင်ကုန်းတုတ်ဆိုတာကအခန်းနှပ်ပလောက်ပလောက်နှစ်ဆိုတာကမင်းနင်းပေါ့เนาะနှစ်တုတ်ဆိုတော့နှစ်ရဲ့အခန်းမင်းရဲ့အခန်းဆိုတော့မင်းအခန်းကိုမင်းတန့်ရှင်းရေလောက်ရမယ်ဆိုရင်နကဘာနပီးရင်ကဘာလာမယ်နကဘာမားဆိုင်မားဖလီနဒုတ်နကပါမားဆိုင်မားဖလီနဒုတ်မင်းအခန်းကိုမင်းတန့်ရှင်းရေလောက်ရမယ်အဲ့ဒီကမှတစင်မင်းအခန်းကိုမင်းတန့်ရှင်းရေလောက်ရအောင်မယ်ဆိုရင်နောက်ဆုံးမှာတအီကန်ကုန်တိတ်ကိုသွားပြီးတော့မှထပ်ပြောရုံပဲနကပါမားဆိုင်မားဖလီနဒုတ်တဲ့နကပါမားဆိုင်မားဖလီနဒုတ်တဲ့မင်းအခန်းကိုမင်းတန့်ရှင်းရေလောက်ရအောင်မယ်ရှုပ်ပွားနေတာပဲကိုအနောက်ပိုကင်လူကပုံလံပိုင်းလံမလောဘုံလံပိုင်းလံမာလောကဲအခုနံပါတ်3ကိုနော်ကြည့်မယ်ငါချက်ပြုတ်ရမယ်ဆိုရင်ချက်ပြုတ်တာကိုအန်ထိန်အန်ဖောင်ငါချက်ပြုတ်ရမယ်ဆိုရင်ယကပအန်ထိန်အန်ဖောင်ယကပအန်ထိန်အန်ဖောင်ယပြီးရင်ကပဆိုတဲ့စကားလာမယ်ပေါ့နော်ယကပအန်ထိန်အန်ဖောင်ချက်ပြုတ်တာကနောက်ဆုံးမှငါချက်ပြုတ်ရမယ်ကဲဟုတ်ပြီဒီကမှတစင်ငါချက်ပြုတ်ရအောင်မယ်ဆိုရင်ယကပ္ပာအန်ထိန်အန်ဖောင်တဲ့ယကပ္ပာအန်ထိန်အန်ဖောင်တဲ့ငါချက်ပြုတ်ရအောင်မယ်နံပါတ်၄ကိုကြည့်မယ်နင်းအမိုက်သွားပြစ်ရမယ်ဆိုရင်เนาะသွားပြစ်တာကို၄ခွိတ်ရှို့လို့ပြောတယ်အမိုက်ကိုစမိတို့လေခွေရှုအစမိတို့ဆိုရင်အမိုက်ကိုသွားပြစ်တယ်ဒီမှာကနင်အမိုက်သွားပြစ်ရမယ်ဆိုရင်နင်ဆိုတော့နှပ်ပလောက်ပလောက်နပြီးတော့ကပလာတယ်နကပနကပလေခွေရှုစမိတို့နကပလေခွေရှုစမိတို့နင်အမိုက်သွားပြစ်ရမယ်ဒီကမှတစင်နင်အမိုက်သွားပြစ်ရအောင်မယ်ဆိုရင်နကပလေခွေရှုစမိတို့တဲ့နကပလေခွေရှုစမိတို့တဲ့ကဲဟုတ်ပြီအခုနံပါတ်5เนาะနံပါတ်5ကိုကြည့်မယ်နင်ဒီညနေအရောက်ပြန်လာရမယ်ဆိုရင်เนาะအနောက်ဘုတ်ကင်လိုကเนาะဒီညနေကိုရှေ့ဆုံးမှာထပ်ပြောမယ်ကောက်ဟာရောဒီညနေကောက်ဟာရော right time ဆိုတာကပြန်လာတယ်အထောင်းဆိုတာကအရောက် right time အထောင်းဆိုရင်အရောက်ပြန်လာเนาะ right time အထောင်းအရောက်ပြန်လာနင်အရောက်ပြန်လာရမယ်ဆိုတော့နကပ right time အထောင်းနကပ္ပာ right time အထောင်းကောက်ဟာရောနကပ္ပာ right time အထောင်းဒီညနေမင်းအရောက်ပြန်လာရမယ်ကဲမွေရောတပွဲတီတော့ထောက်လို့ဒီမုကနရောရှိုက်တို့ Roland Sui ဘာနဲ့ဒီပဖလုံးရှုအစက်လိုင်းလက်ဖာတော့ဖို့မွေတာထောက်ရလို့နဲ့လက်ခိုင်ကောင်မှုနဲ့ညရောက်မှာမွေပကဆတ်တိုင်းဒါထိုင်လို့ဒါလားပဆတ်တီလန်ဒေါ်လန်ရောကပကဆတ်တိုင်းမားလို့တိုင်းပဖလုံးစက်လိုင်းအဟူကလက်ဖာလာစိတ်နဲ့